အခုပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်လက်ရှိရာဘာဈေးကွက်အခြေအနေကတော့ဒီနှစ်ကုန်လအထိအကြဘက်ကသာဥတည်နေရလို့ရာဘာလုပ်ငန်းရှင်တွေကခံမှန်းထားကြပါတယ်။သတင်းပြေဆုံးကိုဆက်လက်တင်ဆက်ပေးပါမယ်။လက်ရှိရာဘာဈေးကွက်အခြေအနေကတော့ဒီနှစ်ကုန်လအထိအကြဘက်ကဥတည်နေတယ်လို့ရာဘာလုပ်ငန်းရှင်တွေကခံမှန်းထားကြပါတယ်။ရာဘာဈေးတုန်းကဧပြီလနဲ့မေလမှာပုံမကျဆင်းသွားခဲ့ပြီးအခုချိန်မှာတော့အနည်းငယ်ပြန်တက်လာနေတာဖြစ်ပါတယ်။ကရင်ပြည်နယ်အိမ်နုဆန်ပြဈေးရွာမှာRS3 အဆင့်ရှိရာဘာတွေကိုထုတ်လုပ်နေတာဖြစ်ပြီးတပောင်ဈေးနှုန်းကတော့အခုချိန်မှာ630ကျပ်ဝန်းကျင်သာရရှိနေတာဖြစ်ပါတယ်။မန်းကြည့်တာတော့ဒီထက်တက်ဖို့တော့မရှိနိုင်ဘူးလို့ပဲမန်းနာတာပေါ့နော်။ထင်တာအကြဘက်ကိုဥတည်နေတာပေါ့။ဒီကောင်ကလည်းဆက်မှုလုပ်ငန်းနဲ့တက်ဆိုင်နဲ့ဆက်မှုကုန်ကျစရိတွေကိုဆိုမအခုလည်းသိတဲ့တိုင်းနိုင်ငံတကာမှာလည်းဆက်မှုလုပ်ငန်းတွေကနည်းနည်းထိုးကျနေရဆိုတော့ဒီရာဘာမှာလည်းအနေနဲ့များတက်ရောက်မှုရှိနေမှာပဲ။ဆိုတော့တက်မယ်ဆိုတာတဲ့အချဘက်ကိုပုံမျောလင့်နေပေါ့နော်ဒါကြောင့်မလို့ပဲကြိုးပြင်ဆင်တဲ့အနေနဲ့တခြားပြောင်းလဲနိုင်တဲ့အသီးနှံတစ်ခုတစ်မျိုးမျိုးတော့စိုက်ပျိုးဖို့တော့နည်းနည်းကြိုးစင်စားနေတယ်ပေါ့နော်ရာဘာဟာနှစ်ရှည်တီးပင်ဖြစ်တာကြောင့်အခုလိုကိုဗစ်ကာလမှာတခြားစိုက်ပျိုးရေးလုပ်ငန်းတွေထပ်ဆိုင်တော့အထူးကနေခဲ့တယ်လို့ဆိုရမှာပါဒါပေမဲ့လည်းရာဘာပြန်လည်ရောင်းချဖို့တရုတ်ဈေးကွက်ကအားထားနေရတာကြောင့်ကုန်သွယ်ရေးလမ်းကြောင်းတွေပိတ်ဆို့သွားခိုင်းမှာတော့ရာဘာဈေးကွက်အပေါ်လည်းတက်ရောက်မှုတွေရှိလာခဲ့တာပါနှစ်လပိုင်းတစ်လပိုင်းရွက်ကြည့်ချိန်မှာရာဘာကဟိုအစီလီတဲ့ရအချိန်ကတစ်ချက်နားရတယ်လေနားတဲ့ချိန်မှာဈေးလေးကလည်းနည်းနည်းစတိုက်ကျလာတယ်ကျလာပြီးတော့ရွက်ကြည့်ပြည့်လို့ရောဥစားအလုပ်ပြန်စလုပ်မယ်အချိန်ကျတော့လည်းဒီရဲ့ COVID-19 ရောဂါအခြေအနေကြောင့်အလုပ်ကမှရှားပါးတာတွေဖြစ်လာတော့ပေါ့တော်တော်များများလည်းပြန်သွားတဲ့လူတွေပြန်လည်းခြံရှင်းနေဆိုတော့အခက်ခဲတော်တော်များများဖြစ်တယ်အလုပ်ကမှမရှိတဲ့အတွက်ထုတ်လုပ်မှုကတော်တော်လေးရော့ကြတယ်ဟိုပစ္စည်းရှားပါးတဲ့အပြင်ကျွန်တော်ဒီအယောင်းဝယ်အတွက်ရောဈေးနှုန်းလည်းတော်တော်ကျလာတယ်လာမယ့်ရာသီအတွက်တော့မျောကြတာပေါ့မျောမှန်းကြတာပဲတော်တော်များများတော့ဈေးကောင်းမှပဲပြန်ဆက်ပြီးတော့လှုပ်လို့နိုင်မှုနိုင်ငံတော်ဆိုရအနေနဲ့ကလည်းကိုဗစ်ကြောင့်စီးပွားရေးလုပ်ငန်းတွေထိခိုက်ဆုံးရှုံးမှုတွေရှိလာတဲ့အပေါ်ဈေးငွေထုတ်ပေးနေတာတွေရှိပေမဲ့လို့ရာဘာစိုက်ပျိုးရေးလုပ်ငန်းအတွက်မပါရှိသေးဘူးလို့လည်းသိရပါဗျ။လယ်သမားတွေတော့ရတယ်။ကျွန်တော်တို့လောဘသမားကြတော့ဥစားပေးအဆင့်မှမရောက်ဘူးဗျ။အဲ့လိုမျိုးဖြစ်နေတယ်။စာဦးနေရတဲ့အစားဆိုတော့ဒီကိုဗစ်ကာလလည်းအလုပ်သမားလည်းမရှိတော့ဘူး။တော့အလုပ်သမားလည်းမရှိတဲ့အခါကျတော့လောဘလည်းမချေရအောင်။လောဘမချေရတော့ငွေငွေလည်းမရှိဘူး။အဲ့လိုဖြစ်နေတော့ဟုတ်ကဲ့ဒီလိုပဲကြပန်းကြောက်ရကြပန်းတော့ဝင်လို့လဲလို့ရတဲ့အဆင့်စီတော့အခုအဲ့လိုဖြစ်နေတော့ကရင်ပြည်နယ်အတွင်းကရာဘာစိုက်ပျိုးထုတ်လုပ်သူတွေကတော့ဈေးကွက်ပြန်လဲကောင်းမွန်လာဖို့နဲ့အခုထက်အရေးအသွေးမြင့်တဲ့ရာဘာထုတ်လုပ်နိုင်ဖို့အတွက်အစိုးရရဲ့ကူညီထောက်ပံ့ပေးမှုအပါအဝင်ရာဘာတန့်စင်စက်ရုံတွေထူထောင်ပေးဖို့ကိုလည်းအကြံပြုထားကြပါတယ်COVID-19 ကာလမှာမြန်မာနိုင်ငံမှာရှိတဲ့မျိုးစေ့ထုတ်တဲ့တောင်သူတွေထုတ်လုပ်မှုကျဆင်းမသွားစေဖို့အတွက်ဧကတသိန်းမျိုးစေ့ထုတ်တဲ့လုပ်ငန်းကိုဆောင်ရွက်နေတယ်လို့စိုက်ပျိုးရေးဦးစီးဌာနညွှန်ကြားမှုချုပ်ဒေါက်တာရဲတင်ထွန်းကပြောပါတယ်အပြည့်အစုံကိုတင်ဆက်ပေးပါမယ်အခုလိုကာယောဂဖြစ်နေချိန်မှာတောင်သူတွေကိုအိမ်မှာနေရင်းအိမ်ချဝင်းသီးနှံတွေစိုက်ပျိုးနိုင်အောင်မျိုးစေ့ဖြန့်ဖြူးတဲ့လုပ်ငန်းတွေနဲ့နည်းပညာပံ့ပိုးတဲ့လုပ်ငန်းတွေကိုလှုပ်ဆောင်နေတယ်လို့စိုက်ပျိုးရေးဦးစီးဌာနညွှန်ကြားမှုချုပ်ဒေါက်တာရဲတင်ထွန်းကပြောပါတယ်ဒါအပြင်မျိုးစေ့ထုတ်လုပ်တဲ့တောင်သူလယ်သမားများအနေနဲ့မျိုးစေ့ထုတ်လုပ်ငန်းကိုအနှောက်အယှက်မရှိအောင်ဆက်လက်လှုပ်ဆောင်နိုင်ဖို့အတွက်စီမံကိန်းဆောင်ရွက်နေတယ်လို့သိရပါတယ်ကျွန်တော်ဧကတသိန်းမျိုးစေ့ထုတ်တဲ့စီမံကိန်းကိုလည်းပဲကျွန်တော်တို့ဒါဆောင်ရွက်လျက်ရှိပါတယ်အဲဒီဧကတသိန်းမှာအဓိကမျိုးအဆင့်တွေမှန်ကန်စီနောက်တော့ကျွန်တော်တို့မျိုးရရှိတဲ့ဒေတာတွေအလိုက်မျိုးလိုအပ်ချက်တွေပေါ်မှာမူတည်ပြီးတဲ့အခါမှာတောင်သူများကိုရခင်ကဆောင်ရွက်ခဲ့တဲ့ Sea Grower Association ကမှန်ပါတယ်။နောက် Sea Grower Cooperative လို့ခေါ်တဲ့မျိုးစေ့ထုတ်တမမအတင်းအအဖွဲ့တွေနောက်တပိုင်းတိုင်းမျိုးစေ့ထုတ်စိုက်ပျိုးနိုင်တဲ့ကျွန်တော်တို့ရဲ့ contact farmer တွေကိုအခြေပြုပြီးတော့ကျွန်တော်ရွေးချယ်ပြီးတော့ခါမှာမျိုးစေ့ထုတ်ဧကတသိန်းဆောင်ရွက်ဖို့ကျွန်တော်တို့စီမံဆောင်ရွက်ထားပါတယ်။ဒီလိုလောက်ကိုင်းတဲ့နေရာမှာလိုအပ်တဲ့မျိုးစေ့ဘိုးတွေစိုက်ပျိုးစရိတ်မှန်ကန်စေဖို့နဲ့စိုက်ပျိုးနည်းကုန်ကျစရိတ်မှန်ကန်စေဖို့စိုက်စရိတ်ဘိုးတွေကိုတရေကကိုတသိန်းခွဲဝန်းကျင်နဲ့စီစဉ်ပေးနေတယ်လို့သိရပါတယ်။နောက်တစ်ခါကျွန်တော်တို့ဒီမျိုးတန့်စင်ရေးဆောင်ရွက်မဲ့လုပ်ငန်းစဉ်တွေမှာကုန်ကြမဲ့ငွေပမာဏကျွန်တော်တို့ဒါတသိန်းခွဲခန့်ကိုကျွန်တော်တို့ကဒီမျိုးစေ့ထုတ်တောင်သူတွေကိုကျွန်တော်တို့တေးကောက်တသိန်းခွဲနှုန်းနဲ့တသိန်းခွဲနှုန်းပတ်ဝန်းကျင်နဲ့ကျွန်တော်တို့ဆောင်ရွက်ပြီးပါတယ်အဲ့လိုဆောင်ရွက်တဲ့လုပ်ငန်းစဉ်မှာတောင်သူများမျိုးစေ့ထုတ်တဲ့လုပ်ငန်းစဉ်မှာပူးပေါင်းပါဝင်ဆောင်ရွက်လာပြီးတော့ထွက်ရှိလာတဲ့မျိုးတွေကိုဒါတောင်သူချင်းချင်းမျိုးဖလှယ်ပြီးစိုက်ပျိုးနိုင်မှုရဲ့နောက်ကျွန်တော်တို့ contract စနစ်နဲ့ဒါ
ซาวเนี่ยนี่ได้ที่โรงงานอภเผออดีตเมียเนี่ยฉိတ်เสร็จပြီးတော့มามิวสิกเปลี่ยนยุ้ยโรงงานကိုလည်းပဲကျွန်တော်ဆက်လက်ပြီးတော့ဆောင်ရွက်သွားมาဖြစ်ပါတယ်မျိုးစစ်ဖြန့်ပြီးရေလုပ်ငန်းတွေဆက်လက်ဆောင်ရွက်သွားဖို့အတွက်ဖွဲ့စည်းထားတဲ့ Cyclowa အသင်းအဖွဲ့တွေနဲ့ Sip Producing Network တွေတိစောက်ပေးပြီးစိုက်ပျိုးရေးဦးစီးဌာနရဲ့ဌာနခွဲမှာရှိနေတဲ့မြန်မာ Sip Portal မှာမျိုးဖြန့်ပြီးရေလုပ်ငန်းကိုဆောင်ရွက်သားဖို့ရှိတယ်လို့သိရပါတယ်ရှင်ကျွန်မရှုမဝအောင်ပါကိုဗစ်ကာလမှာလုပ်ငန်းတွေအဆင်မပြေတဲ့အတွက်မန္တလေးတိုင်းဒေသကြီးအတွင်းကတနိုင်တပိုင်းရက်ကန်လုပ်ငန်းရှင်တွေအနေနဲ့ရက်ကန်ရုံကျွတ်တွေဖြုတ်ယောင်းချနေရတယ်လို့သိရပါတယ်။တင်ပြေစုံကိုဆက်လက်တင်ဆက်ပေးပါမယ်။တနိုင်တပိုင်းရက်ကန်လုပ်ငန်းတွေအနေနဲ့ကုန်သေးတွေစီကကုန်ကျန်းယူပြီးကုန်ကြောရရှိမှပြန်လည်သွင်းတာတွေလုပ်ရတာဖြစ်ပါတယ်။အခုချိန်မှာကုန်သေးတွေအနေနဲ့ကုန်ကြောကိုပြန်လည်မသိမ်းနိုင်တော့တဲ့အတွက်လုပ်ငန်းမလဲပတ်နိုင်တော့ပဲရက်ကန်စင်တွေကိုဖြုတ်ယောင်းလိုက်ရတယ်လို့သိရပါတယ်။အခုလိုပြန်လည်ရောင်းချလိုက်ရမှာရက်ကန်လုပ်ငန်းတွေအနေနဲ့စင်တွေကိုငကိုဝယ်ယူခဲ့ရတဲ့ဈေးနှုန်းထက်ထပ်ဝက်လျှော့ပြီးရောင်းချလိုက်ရတယ်လို့သိရပါတယ်။အရင်ကရက်ကန်တဆင်ရက်တန်ဖိုးဟာငွေကျပ်30%လောက်အထိရင်းနှီးခဲ့ရပေမဲ့အခုချိန်မှာ10%လောက်နဲ့ပြန်လည်ရောင်းချနေရတယ်လို့သိရပါတယ်။အခုဒီလိုကိုဗစ်ကာလမှာလူတွေစောင့်ဝင်နေမပြေလည်ကြတော့မပြေတော့ဟိုရက်ကန်တွေကလည်းလေဆက်ပြီးတော့ကုန်သေးတွေကလည်းဟိုပေါ့ရင်းဆိုရင်မတို့ရဲ့လုပ်ငန်းကကုန်ချမ်းပဲကုန်ချောယူအမကုံတွေတွေကနေကုံချမ်းကိုယူတယ်ကိုကလက်ခါသားနဲ့ခတ်ကြတယ်ကုံကျော်ပြန်သွင်းတယ်အဲ့လိုလောက်ခါအခုကျကုံတွေတွေလုပ်ငန်းရှင်တွေကကုံကဟိုရက်လိုက်တယ်ရက်လိုက်တဲ့ခါအထည်မသိမ်းတော့ဘူးပေါ့အဲ့လိုဖြစ်တော့အဲ့ဒီပြသူတို့မှလုပ်ငန်းတွေကဟိုလုံးဝအဆင်မပြေတော့ဘူးအဲ့ဒီကျတော့သူတို့မှစောင့်ဝင်နေရခက်ခက်ဖြစ်တော့ရှိတဲ့ရက်ကန်းစင်ကိုဖြုတ်ရောင်းနေရတယ်လို့လည်းအများကြီးပဲအလုပ်တွေကနားပြီးရက်ကန်းတွေကလည်းဆက်ခတ်လို့မရတော့သူတို့မှတို့ရရှိတဲ့စင်တော့ပဲရောင်းနေရတဲ့အနေထားမှာဖြစ်ပေါ်နေတာခုကတော့အခုကိုဗစ်ကာလအတွင်းမှာရက်ကန်ဆက်ယုံတော်တော်များများကမလဲပတ်နိုင်ဖြစ်နေပြီးတချို့ဆက်ယုံတွေဆိုရင်နေတဝက်တာအလုံးလုံးနိုင်တဲ့အနေထားမှာရှိနေပါတယ်။အခုချိန်မှာအလှူတန်းတဲ့မင်္ဂလာပွဲတွေမရှိတာကြောင့်အထည်ရောင်းအားလည်းမရှိဖြစ်နေပါတယ်။ဒီလိုအဆင်မပြေမှုတွေကိုခံနိုင်ရမရှိတဲ့တနိုင်တပိုင်လုပ်ငန်းရှင်တွေကတော့ယုံကျွတ်ရောင်းချလိုက်ရတယ်လို့ဆိုပါတယ်။ဘုပြောနေတဲ့သဘောတရားတော့ဟိုအလှူတန်းလို့ဒီပေါ်လန်းလိုမျိုးမရှိတဲ့ပုံမှာဒီအဝိထယ်တွေကမယောင်းအောင်ပေါ့နော်မယောင်းရလို့ကြောင့်မလို့ဒီကုံတွေတွေကလည်းသူတို့ရှင်မှာအထယ်တွေကပုံနေတော့အဲရောင်းလဲမယောင်းရတော့သူတို့ကလည်းအလုံးမလုံးနိုင်အဲ့တော့သူတို့မိပြီးလုံနေရတဲ့ဒီဆက်ယုံစတန်သမားလေးတွေကလည်းသူတို့ကမပေးတော့ကြတော့အလုံးလုံးမရအောင်အမှန်လျှို့တောက်မခံနိုင်တဲ့လူတွေဆိုလို့ရှိရင်အဲစတန်လေးကိုရောင်းလဲရတယ်ရှိတယ်အချို့သူယုံလုံးပြရောင်းမြမရကန်းဖွင့်ပြလာစေဖို့မန္တလေးတိုင်းဒေသကြီးအတွင်းကအမရပူရာမြို့နယ်မှာဇန်နဝါရီလကရကန်းဒီဇိုင်းပြပွဲပြိုင်ပွဲနဲ့ဈေးရောင်းပွဲတော်တွေကိုနိုင်ငံအနှံ့ကရကန်းလုပ်ငန်းရှင်ကြီးတွေဖိတ်ကြားပြီးကျင်းပခဲ့ပါတယ်။ကျမခိုင်သူပါ။ရှောင်းမြို့နယ်ပေါင်ရင်းဆိုင်ကွင်းမှာတိနံစုံမျိုးစေ့တန့်စင်ဆက်ယုံတိစောက်မှု85ရာခိုင်နှုန်းပြီးစီးနေပြီဖြစ်ပါတယ်။သတင်းအပြည့်စုံကိုဆက်လက်တင်ဆက်ပေးပါမယ်။စကိုင်းတိုင်းဒေသကြီးရှောင်းမြို့နယ်ပေါင်ရင်ဆိုင်ကွင်းမှာတိနံစုံမျိုးသေးတန့်စင်ဆက်ယုံတိစောက်နေတာဖြစ်ပါတယ်။ဒီဆက်ယုံကိုစိုက်ပျိုးရေးဦးစီးဌာနပြည်ထောင်စုဘာဂျန်ရဲ့အကောင့်တွေပေါ်ဆောင်ရွက်နေတာဖြစ်ပြီးလက်ရှိမှာ85ရာခိုင်နှုန်းပြီးစီးနေပြီဖြစ်တယ်လို့သိရပါတယ်။ဒီဆက်ယုံကနေတိနံစုံမျိုးသေးတွေကိုတောင်သူတွေလက်ဝယ်အရောက်တန့်စင်ထုတ်လုပ်ပေးနိုင်မှာဖြစ်တယ်လို့ပေါင်ရင်ဆိုင်ကွင်းတာဝန်ခံကပြောပါတယ်။အခုဆောင်နေတဲ့တိနံဒီတန့်စင်ဆက်ယုံကတော့80ရာခိုင်နှုန်းကျော်ဒါကျွန်တော်တို့ပြီးစီးနေပြီတဲ့ဖြစ်ပါတယ်တကယ်ကတော့ဒီတိနံတက်ဆင်ဆက်ကအမေဆုံးတက်ဆင်လို့တိနံအမေဆုံးတက်ဆင်နိုင်တဲ့နေထားပါရှိပါတယ်အဲ့ဒီအတွက်ဘာလေးအကျိုးကျေးဇူးရမလဲဆိုတော့ကျွန်တော်တို့စိုက်ပျိုးထုတ်လုပ်တဲ့ကလဲပဲဂျုံနေကြတိနံတွေကိုတန်တန်ဆင်ဆင်နဲ့မြေကောင်းမြူတန်တွေကိုတောင်သူတွေကိုဖြန့်ဖြူးနိုင်မယ်နောက်တစ်ခါကျွန်တော်တို့စိုက်ပျိုးရေးဦးစီးဌာနအစီအစဉ်နဲ့ဆောင်ရွက်နေတဲ့မျိုးစေ့ထုတ်ဒီဘော်လေးစပါမျိုးစစ်ထုတ် RS2C ရဲ့မျိုးစစ်ထုတ်ကနေထွက်လာမဲ့တိနံတွေကိုလည်းကျွန်တော်တန့်စင်ပေးနိုင်မဲ့အနေအထားရှိပါတယ်လက်ရှိပေါင်ရင်းစိုက်ကွင်းမှာတိနံစိုက်ပျိုးအေက2100စိုက်ပျိုးထုတ်လုပ်နေတာဖြစ်ပြီးစိုက်ယုံဖွင့်လှစ်ပြီးရင်စိုက်ပျိုးရေးဦးစီးဌာနကစိုက်ပျိုးထုတ်လုပ်တဲ့မျိုးစစ်တွေအပြင်တောင်သူတွေရဲ့တိနံတွေကိုပါတန့်စင်ပေးနိုင်ဖို့ရထားတယ်လို့လည်းဆိုပါတယ်စကိုင်းတိုင်းဒေသကြီးအတွင်းမှာမျိုးစေ့စိုက်ကပေါင်တသိန်းကျော်အထိစိုက်ပျိုးထုတ်လုပ်သွားနိုင်မှာဖြစ်ပြီးထွက်ရှိလာတဲ့တိနံမျိုးစေ့တွေကို2030ခုနှစ်အတွင်းပြည်ပနိုင်ငံတွေအထိတင်ပို့ရောင်းချနိုင်ဖို့လည်းစောင့်ရနေတာလည်းဖြစ်ပါတယ်။အဲဒီမှာတက်ဆင်စေယုံတွေလည်းမြို့နယ်လိုက်ရှိတော့လဲကျွန်တော်ဒီမှာတော့ချောင်းမြို့နယ်နဲ့နီးစပ်ဆုံးဖြစ်တဲ့ဘုံရွာမြို့နယ်တို့ကျွန်တော်တို့မြင်းမှုမြို့နယ်တို့ဒီမြို့နယ်တွေရဲ့ထွက်ရှိလာတဲ့ဒီမျိုးစေ့ထုတ်စွာတွေကိုကျွန်တော်တက်ဆင်ပေးနိုင်တဲ့နေရာရှိပါတယ်ခင်ဗျ။ဒီတိနံတက်ဆင်ဆဲရောဟာတကယ်ကတော့ကျွန်တော်တို့ဒီ
จนเราใส่ไปยี่ยี่แม่เจ็บชิดเดียวนัทเท่าต้องเจียมาสิมิวสิคอยู่บ่เนาะในงานจ้าเดโมเรในงานที่เราสอบไปผู้อยู่งานท่าราชิบาไอ้คำว่าดีลูดันเซ่เซียงเนี่ยตัวเราเนี่ยเนี่ยรู้อะไรไอ้ด้วยดีลูดันเซ่เซียงสอบด่าจนเราอยู่เจ็บแม่เนี่ยตัวแกกูรู้ว่าเช่ยยาสอบไปเช่นพี่เดียวจนเราเนี่ยมาและชีพเอาเองใส่กุ้งมาชีเดียใส่ก็นั่นเอาเดียกับทวีชีเดียมิวสิคไปกูတောင်သူတွေထံတိုက်ရဲရောင်းချပေးနေသလိုစကိုင်းတိုင်းဒေသကြီးစိုက်ပျိုးရေးဦးတည်ဌာနရဲ့အစီအစဉ်နဲ့သက်ဆိုင်ရာမြို့နယ်တွေကနေတဆင့်ဖြန့်ဖြူးရောင်းချပေးနေတာလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တက်ပါ